လေဆိပ်တွေမှာနိုင်ငံသားဖြစ်အရက်ဘီယာဝိုင်းနဲ့စီးကရက်တွေတရားမဝင်ဝင်ရောက်ခြင်းရှိမရှိကိုလာမယ့်ဇန်နဝါရီလကနေစပြီးစစ်ဆေးတော့မယ်လို့မိုဘိုင်းတီးမ်ကပြောပါတယ်။ဥညင်ငယ်သတင်းပေးပို့ထားပါတယ်ရှင်။မိုဘိုင်းတီးမ်အစီအမံချက်တွေတည်းကတစ်ခုပါဝင်ဖြစ်တဲ့ဗီဗီဆန်လေဆိပ်တွေမှာနိုင်ငံသားဖြစ်အရက်ဘီယာဝိုင်းနဲ့စီးကရက်တွေဝင်ရောက်ခြင်းရှိမရှိကိုလာမယ့်2024ခုနှစ
င်းတဲ့ကိုခုနကဧကကောနဲ့ကိုစာဝင်တာဧကကောနော်ဧကကောကိုစာဆက်မယ်ပြီးတော့မှဟန်ကယ်ရီလို့ပါလို့ကြတော့ကိုစနစ်တွေကြည့်ပြီးတော့မှကိုလူဘလူထားလို့ကိုဆက်မယ်နောက်တော့အဟံဒါလည်းဖြစ်လို့မရသူများနိုင်ငံတွေကဆိုလို့ရှိရင်တော့သူကလူရှိမှမဆက်ဘူးသူကခုနက extreme နဲ့တခါဆက်ထားတယ်နောက်တရင်ရသူကအဲ့ percentage ကိုခေါ်ပြီးရှာလို့ပါရှိတယ်ကိုကြတော့မင်းမင်းနိုင်ခုနကပြောလို့မျိုးအိတ်တွေအလုံးဖိတ်ပြီးတော့ရှာတယ်နေနေရှင်ကြကိုသိအဆင်မပြေဘူးလက်ရှိမှာတော့လေဆိပ်တွေကိုစစ်ဆေးဖို့တက်ဆိုင်ရာဌာနတွေနဲ့ညှိနှိုင်းမှုတွေလုပ်နေပါတယ်။လေဆိပ်မှာလည်းကအဝင်နဲ့အထွက်နဲ့မမျှဘူးဖြစ်။လေဆိပ်ရဲ့ဗရီတီကြောင့်မမျှတော့ဘူးကကနော်ကွန်ပျူတာကိုတတ်ထပြီးတော့မှတက်ကြည့်မယ်ဆိုရင်ကြံ့ကြံ့မှုတွေဖြစ်လာတယ်။နောက်လေရင်တစည်းနဲ့တစည်းရတယ်သူကကနော်ကတော့အရင်ကတော့ကျဲတယ်။အခုဆိုလို့ရှိရင်တကယ်လုံးမှဆင်းတဲ့လေရင်ကသူကဇက်တိုက်တွေလာတယ်။ဒါနေတဲ့အချိန်မျိုးမှာဘူးကကနော်ကဇေကရဖြစ်တာလို့တော့ကြံ့ကြံ့မှုတွေရှိတယ်ဆိုတော့အဲ့ဒါတော့အသေးစိတ်ကိုညှိနှိုင်းတယ်မိုဘိုင်းတင်အနေနဲ့နိုင်ငံသားဖြစ်အရက်ဘီယာဝိုင်းနဲ့စီဂရက်တွေအပါအဝင်တရားဝင်ကုန်ပစ္စည်းတင်သွင်းတာတွေကိုကုန်သမှုလမ်းကြောင်းတွေဖြစ်တဲ့ကုန်လမ်း၊ရေလမ်းနဲ့လေဆိပ်တွေမှာအဆင့်ဆင့်စစ်ဆေးသွားမှာဖြစ်ပြီးတော့အဲ့ဒီလိုတရားမဝင်ကုန်ပစ္စည်းတင်သွင်းတာတွေရှိရင်ပို့ဖို့တွင်းကုန်ဥပဒေအပြင်အကောက်ခွန်ဥပဒေတွေနဲ့အရေးယူသွားမယ်လို့သတင်းထုတ်ပြန်ထားပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။